အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကနေ့မှာတော့မိတ်ကလေးတွေရှောင်းသီလာစိတ်လိမ့်ဆက်ဆံပေရဲ့ပိုကောင်းလာတော့ဘာတွေသိထားရမလဲဆိုတော့တင်ဆက်ပေးခြင်းပါတယ်အဲ့ဒီရဲ့ကြောင့်မပြောခင်အလုံးသိထားတဲ့ရေတုံချင်းရဲ့အကျိုးဆက်များအကြောင်းအရင်ပြောပြမယ်နော်အရာပြီးမှာပဲမိတ်ကလေးတွေရှောင်းသီလာစိတ်လိမ့်ဆက်ဆံပေရဲ့ပိုကောင်းလာတော့ဘာတွေသိထားရမလဲတင်ဆက်ပေးမှာပါနော်ရှင်တုံချင်းရဲ့အတူဆက်များကိုလေ့လာကြရအောင်ပုံမှန်အဖြစ်ရှင်တုံနာကဖြစ်လေဖြစ်တာရှိတဲ့အတွက်စိုးရိမ်စရာကိစ္စတော့မဟုတ်ပါဘူးဒါပေမဲ့ရှင်တုံနာဖြစ်တစ္ဆာလက္ခဏာတွေပါတွေ့ရှိနေရင်တော့သတိထားရပါတော့မယ်ဘလုံလက္ခဏာတွေကိုစောင့်ကြည့်ရမလဲနှလုံးကိုပြည့်စက်လိုက်တွေဖြတ်တန်းစီစဉ်တဲ့အခါနှလုံးကညစ်ရပါတယ်ပုံမှန်နဲ့စီကျဲကြကြပြည့်စက်လိုင်းများဖြတ်တန်းသွားတဲ့အခါနှလုံးခုန်လုံးကိုဖြစ်စေပါတယ်ဖြည့်စက်လိုင်းများဖြတ်တန်းမှုမာရွေတဲ့အခါလယ်ဘေးမှာတက်ဆူဆူဖြစ်ပြီးရင်တုံချင်းကိုဖြစ်ပေါ်စေပါတယ်ရှင်တုံနာအဖြစ်တခြားဆုံးရင်စရာလက္ခဏာတွေကိုသိရှိဖို့အတွက်ပေါ်ပြပေးလိုက်ပါတယ်မထာခဏရှင်တုံချင်းတထူကအကြောင်းရင်းသိချမသိပဲမကြခဏရှင်းထုတ်တတ်ပါတယ်။တရက်မှခဏခဏတုံနေရမျိုးဒါမှမဟုတ်တစ်ချိန်နဲ့မိနစ်အနည်းငယ်လောက်တုံလာလေဖြစ်နိုင်ပါတယ်။စိတ်ဖိစီးမှုများခြင်းစိုးရိမ်ပူပန်များခြင်းကဖိန်တက်အရက်ဖြာနာခြင်းကိုယ်ဝန်ဆောင်အမျိုးသမီးများစလာတွေကလည်းရှင်းထုတ်ခြင်းကိုဖြစ်စေနိုင်တဲ့အတွက်အရင်မစိုးဝါရင်စီအောင်ဝင်စီအမြန်သွားဖို့မလိုအပ်ပါဘူးရှင်ဘတ်အောင်ချင်းရှင်ဘတ်အောင်ပေးနှလုံးအရန်တုံနေရင်တော့စိတ်ယုံအမြန်သွားတယ်ပါတယ်ဒါဟာအသက်အနည်းရှိတဲ့လက္ခဏာတစ်မျိုးဖြစ်ပါတယ်အသက်ရှူချက်ချင်းဒါဟာလည်းအရေးပေါ်အချိန်လေးပဲဖြစ်ပါတယ်စီအောင်ဝင်တဲ့တိုင်ပင်မှုစောင့်မနေပဲစိတ်ယုံအမြန်သွားဖို့လိုပါတယ်တဲ့နှလုံးမှာဆူဆူရွရွဖြစ်နေပြီဆိုတာကိုပြသနေပါတယ်အာရင်ကုန်ခန့်ချင်းရှင်ထုံပြီးတဲ့နောက်တရီလဲသွားချင်းမူးဝေလဲကြချင်းများဖြစ်ရင်အရေးပေါ်ကုသမှုဆက်ချင်းလိုအပ်ပါတယ်ဒါဟာနှလုံးနဲ့ပတ်သက်တဲ့ပြဿနာတစ်ခုခုဖြစ်နေတယ်ဆိုတော့ပြသနေတာပါလေဖြတ်တဲ့လက္ခဏာများကိုလန့်အာနေချင်းပါရွယ်ချင်းတရီရောချင်းစကားမပြီးတော့ချင်းအမည်အာယုံအားနေခြင်းတွေကလေးဖြတ်ခြင်းတဲ့လက္ခဏာတွေပဲဖြစ်ပါတယ်။ကာလတရှိစွာရှင်တုံခြင်း။ရှင်တုံခြင်းရဲ့အထောင်အထောင်ရာတစ်ခုကနှလုံးသက်သာအားနေရာကြောင့်မနှစ်ရီလမြောင်မကူတာပဲထားရင်နှလုံးခုန်လုံးတွေမူမမှန်ဖြစ်လာမှာပါ။အိမ်တော်မှာနှလုံးသက်သာလေးပင်ပန်ပြီးအားနေလာပါလိမ့်မယ်။နှလုံးခုန်လုံးမမှန်တာကမသိနိုင်ပေမယ့်ဒီလက္ခဏာကြောင့်လေးဖြန်နိုင်ပါတယ်နှလုံးရောဂါအခန့်ရှိခြင်းတက်မှာအရေကလေးကနှလုံးရောဂါအခန့်ရှိခဲ့ပြီဆိုရင်ရှင်းတုံနာကဖြစ်နိုင်ပါတယ်နှလုံးအားနေသူတရားမှာနှလုံးခုန်လုံးပုံများနိုင်ပါတယ်ပစ္စခဏဖြစ်နေပြီဆိုရင်တော့ရုတ်တရက်နှလုံးရက်သွားနိုင်ပါတယ်အခြားရောဂါများရှိခြင်းနှလုံးရောဂါဖြင့်အခြားသောရောဂါများရှိခြင်းကလည်းနှလုံးခုန်ဝမှန်ခြင်းကိုဖြစ်စေနိုင်ပါတယ်။စီးကျုံ၊သွေးတော်၊နှလုံးသွေးကြောရောဂါရှိသူတွေဟာသွေးကြောတွေတွေးခဲနိုင်ပါတယ်။သွေးခဲရှိသူတယောက်ကနှလုံးတအားခုန်တဲ့အခါသွေးခဲကပြုတ်ထွက်ပြီးအုံနောက်သွေးကြောပိတ်ပြီးလေဖြည့်စေနိုင်ပါတယ်။ဒါအပြင်သွေးရောင်နဲ့ရောဂါရှိသူတွေမှာလည်းနှလုံးကပုံမအလုံးလုံးဆောင်ရပါတယ်။ရုတ်တရက်သိဆုံးတတ်တဲ့မျိုးရိုးရှိခြင်းအသက်50မတိုင်ခင်ရုတ်တရက်သိဆုံးတတ်တဲ့မျိုးရိုးရှိရင်ဒါမှမဟုတ်မိသားစုတွေမှာနှလုံးကြွက်သားနဲ့ပတ်သက်တဲ့ပြဿနာရှိရင်
သင့်နှလုံးကိုလည်းအထူးဂရုပြုဖို့လိုပါတယ်။ဒါကြောင့်ဆရာဝန်နဲ့တိုက်ပြီးဆွေးနွေးပြီးနေထိုင်မှုပုံစံပြောင်းလဲရပါမယ်။ဆက်လက်ပြီးတော့မိခလေးရေရှောင်းတီတော်ချင်းလိမ့်ဆက်ဆံပေးရင်ပိုကောင်းတာလား။ပါရီသိထားရမလဲတင်ဆက်ပြီးစမရိရောင်တီလာသိမနေနိုင်လို့လိမ့်ဆက်ဆံရမယ်ဆိုရင်ဂျာရီသိထားတယ်မရိတော့အခြေခံပညာစေဇီဝပေတော့တင်ငယ်ဆောင်မသင်မူဝါသလောက်ဘိတ်ကလေးရိဟောင်းတလကိုတစ်ချိန်တမတာလာပြီးသွေးစင်းနေဆိုတော့ဒီလိုတမတာသွေးစင်းချိန်နဲ့ပတ်သက်ပြီးရောင်ချနေတိုင်းသိထားတဲ့အချက်တချို့ရှိပါတယ်သွေးကြီးတတ်တယ်မဟုတ်ပါဘူးမိန်းကလေးတွေသွေးစင်ချိန်ဟောင်းနှစ်ရက်ခါလေးခုနှစ်ရက်လောက်ထိကြာတယ်ပဲသွေးရည်ကြီးတတ်တယ်မဟုတ်ပါဘူးလာစင်လာတိုင်းမှာမျိုးသွေးချင်းဖြစ်စေဖြစ်ပေါ်လေးရှိပြီးမျိုးတရေအောင်ကရေအာဟာရဖြည့်တင်ပေးဖို့သက်အိမ်တွေတခြားဖွဲ့စည်းမှုတွေသဘာဝအလျောက်ဖြစ်ပေါ်လာပါတယ်တမတာလာချိန်မှာဒီဖွဲ့စည်းမှုတွေအလုံးကိုခန္ဓာကိုယ်ကဆုံးထုတ်ပြလိုက်ပါတယ်။စိတ်နာကိုက်လေးဆက်ဆံခြင်းကကိုယ်ဝင်ရစေနိုင်တယ်။ဇီဝပေတာသဘောတရားအရာကိုယ်ဝင်ရနိုင်ဖို့အတွက်အမျိုးသမီးရဲ့မျိုးဟောင်းတုပ်ပေါ်တွင်နဲ့တွေ့ဆုံပေါင်းဆက်ဖို့လိုအပ်ပါတယ်။ဒီလိုပေါင်းဆက်နိုင်ဖို့ကဥတွေတွေမှာပဲဖြစ်နိုင်ပါတယ်။မိန်းကလေးအများစုဟောင်း28ရက်ကိုတစ်ချိန်တမတာလာလေးရှိပြီး14ရက်မြောက်တိုင်းမှာဥတွေနေရှိပါတယ်။တောင်းနဲ့တောင်းကွဲပြောင်းခြားနာမှုရှိနိုင်ပါတယ်။မြို့ကတဲ့အတွင်းမှာ48နာရီအထိရှင်သန်နိုင်ပြီးတောက်ပေါ်တွေကတော့82နာရီအထိရှင်သန်နိုင်ပါတယ်။14ရက်နေ့မှာဥကျွေနေရှိတဲ့မိန်းကလေးတယောက်ဟာ17ရက်နေ့ကနေ16ရက်အတွင်းနေဆက်ဆံပြီးဆိုရင်ကိုယ်ဝင်ရနိုင်ခြင်းရှိပါတယ်။တမတာလာချိန်မှာလည်းကိုယ်ဝင်ရနိုင်တယ်။မိန်းကလေးတမတာလာချိန်မှာလိမ့်ဆက်ဆံတာကကိုဝင်မရနိုင်ဘူးလို့ပြောတာကိုစာဟုထားပါသလားဒါကစဉ်အစီစားပဲဖြစ်ပါတယ်မိန်းကလေးတွေတရားစင်စီမောင်းတမတာလာချိန်မတူကြပါဘူးတမတာလာချိန်တူတောင်းတဲ့မိန်းကလေးတွေမှာဥကျွေစင်းကလည်းမြန်တက်ပါတယ်ဒါကြောင့်သူမရဲ့နောက်ဆုံးရမောင်းအတူနေမယ်ဆိုရင်တုပ်ပိုးတွေကနောက်ထပ်မျိုးကျွေခြင်းတွေအသက်ရှင်နေနိုင်တာကြောင့်ကိုဝင်ရသွားနိုင်ပါတယ်ဒါကြောင့်ကလေးဖေမဖြစ်ချင်လို့ဆိုရင်အကခွေသုံးနာကအကောင်းဆုံးဖြစ်ပါတယ်။တမထာလာစေနာစင်မှုတွေဖြစ်နိုင်တယ်။မိန်းကလေးတွေရဲ့ရွှေစေရခိုင်လို့ဟောင်းတမထာလာစေမဖိုင်နာတော့ကိုရီလက်တဲ့နာစင်ခိုင်ခဲတာတွေဖြစ်နိုင်ပါတယ်။၃ယောက်မှ၁ယောက်ကစွတ်စွတ်ဝါဝါနာစင်မှုတွေခံစားရနိုင်ပါတယ်။ဖိုင်နာရတဲ့အချောင်းရင်ကတော့ပရိုစတက်ဂလန်ဒင်ဓာတ်တွေထွက်လာပြီးအိမ်ကိုဆွေးညင်ပြီးကြုံစေရကြောင်းဖြစ်ပါတယ်။ပေါင်းတော့နောက်ကျတဲ့ဝမ်းပိုင်အောက်ပိုင်းကြွတက်တာတွေလည်းဖြစ်နိုင်ပါတယ်။ဒီရဲ့ချိန်မှာတင့်တော်မဲ့အကန့်ခဲပြောင်းစေဝဲပြီးသင်ရဲ့ခရူဆိုင်မှုကိုဖော်ပြပါ။ PMS တကယ်ဖြစ်တတ်ပါတယ်။ PMS ဆိုတာကရောသည်မလာမီခံစားရတဲ့ဝေဒနာတွေကိုဆိုလိုပါတယ်။ဒီရဲ့ချိန်လေးဟောင်းမိန်းကလေးတယောက်တမတာမလာခင်တပတ်လောက်အလုံးမကလေးကစောတဲ့နေရှိပြီးဖာမစုံအထီမခံအပြုံးမခံစိတ်အလုံးမစားဖြစ်ပြီးပြဿနာရှာတတ်တဲ့အခြေဖြစ်ပါတယ် PMS ရဲ့လက္ခဏာတွေအနေနဲ့ပင်ပန်းလွန်နေတော့စိတ်ခံစားလွယ်တော့အဆာဆာခြင်းစိတ်ဖြစ်တော့ရှင်သာရိအထီမခံတင်းမာနာခြင်းနေတော့ကြွက်တက်တော့နှောင့်ခြင်းခံခဲ့တာလည်းစိတ်ဝင်စိတ်ညာတာတွေဖြစ်ပါတယ်ဥကျွေစိတ်နဲ့တမထာလာစိတ်မှာလိမ့်စိတ်လို့သွားလဲတယ်လေလာမိုးရေရောင်မိတ်ကလေးရေဟောင်းသမထာမလာခဲ့ဥကျေစိန်နဲ့လောင်လီစိန်မှာလိမ့်စိန်လို့ကြားလဲရတယ်ဆိုပါတယ်။တည့်ရစိန်မှာမြို့ထုံလုံးကိုအတွက်ဟော်မုန်းအပြောင်းလဲရိချောင်းလိမ့်ဆက်ဆန်တဲ့စိန်ကိုတူလာစေတာဖြစ်ပါတယ်။စိတ်မပါတာလည်းဖြစ်နိုင်တယ်။မိတ်ကလေးများစုကသမထာလာစိန်မှာလိမ့်စိန်လို့ကြားတတ်ကြနေတယ်ဆိုပေမဲ့တချို့တွေကတော့လုံးဝစိတ်မပါတာမျိုးလည်းရှိနိုင်ပါတယ်။သွေးစင်းနေချိန်မှာနှာချိန်ခံခဲ့မှုတွေအဆင်မပြေမှုတွေကြောင့်လိမ့်ဆက်ဆံလို့စိတ်မရှိတော့ဖြစ်နိုင်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအလေးကိုတော့ဒီမှာပဲခေတ္တရည်နာခွင့်ပြုပါရှင်။နောက်ထပ်လည်းကျမတို့ channel ကနေဘုသူတ္တဖြစ်စေမဲ့အကြောင်းအလေးတွေကိုရွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်ပေးကြပါဦးရှင်။ဂ
ကျေးဇူးအပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းဒီတိုင်းကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။